တခိုင်မီနယ်အင်းတင်ကြီးရွာကလူတက်မှုကိုဖော်ထုတ်ခဲ့တဲ့ရိုက်တာတင်းထောင်နှုတ်ကိုထောင်ချောက်စင်ဖမ်းဆီးဖို့အတွက်ရဲမှုချုပ်တင်ကိုကဦးစီးကိုကဲခဲ့တာဖြစ်တယ်လို့သိရပါတယ်။ဧဗလ20ရက်ရန်ကုန်မြောက်ပိုင်းခရိုင်တရားရုံးမှာအမတ်ရှိလုံချော်ရင်ရဲတပ်ရင်မှဒူရမှုမိုးရံနိုင်ကတရားလိုပြတက်တဲ့ဖြစ်အခုလိုလာရောက်ထွက်ဆိုခဲ့တာပါ။ဒီတရင်တော့ဘာလုံးလို့ခန်းတဲ့အဖွဲ့ဟာတစ်ဖွဲ့စစ်စီးတဲ့အဖွဲ့ဟာတစ်ဖွဲ့အေးယူတဲ့အဖွဲ့ဟာတစ်ဖွဲ့ဆိုတော့ဒီကိုကောလုံးလည်းထွက်သွားတယ်အဲ့တော့ဒီနေ့ထွက်သွားတဲ့ဒူရဲမှုမိုးရဲနိုင်တရင်ကမှသူကြီးညာထားချင်းခင်ရတယ်ဒီမိုးနဲ့သူကတရင်ရှင်မှာလူချင်းကြီးထုတ်ခံလာရတယ်အဲလူချုပ်တဲ့ခန်းတဲ့မှာဒီတရင်တော့နေတဲ့တွေ့လို့ဖန်ခံရတယ်ဆိုတော့ချက်ကိုပြောရတယ်နောက်တစ်ခါသူကထွက်သွားကြရပဲသူဒီလူခွင့်ရေးဆိုင်ရာကိစ္စတွေသူပေါ့ခံရတယ်ရှိတယ်နောက်တစ်ခါဒီဟာကိုဘာလုံးတို့ကိုအမ်ဘိုဒတ်ဒီတပိမှာပါတဲ့ဒီတကြနိုင်လင်းကိုဆာရီပေးခိုင်းနေအဲ့ဒါသူတိတယ်ဆိုတော့အကြောင်းတော့ဒီဟာကိုဦးကြီးကြီးကိုပြတာရင်းမှုချုပ်တင်ကိုကဦးကြီးကိုပြတယ်ဆိုတော့အကြောင်းကိုထွက်ဆိုဒီနေ့ထွက်ဆိုဒါ तू ကဘာလို့ခင်ဟောင်းဝင်ခံထွက်ဆိုရတယ်လို့ပြောလိုက်တယ်ဒီဟာကတော့ तू ဘာကြောင့်ဆိုတော့ तू သိစိတ်မပြောပြအောင်ဒါပေမဲ့ဒီဟာမှာဒီသတင်းတော့နဲ့တွေ့တိုင်းဖမ်းရတယ်ဆိုတော့ဒီခါမှာသတင်းတော့နဲ့တွေ့ခဲ့တယ်မှာ तू တယောက်တည်းမဟုတ်ဘူးကျွန်내 तू တစ်ဖက်ဝင်နေမှာရှိတယ်အဲ့တစ်ဖက်ဝင်တော့အန်နီလာကျန်မရှိဘူး तू အဲ့ဒီဟာလေသူပြောတာအခုလိုတရားလိုပြတက်တေဖြစ်လာရောက်ထွက်ဆိုခဲ့တဲ့ဒူရမှုမိုးရံနိုင်ဟာအမတ်ရှိလုံချော်ရည်ရတက်ရင်မှာပဲအခုချိန်ထိရပောင်း120ကျော်ဖမ်းချုပ်ခံထားရပြီးမိသားစုနဲ့တွေ့ခွန်မရဘူးလို့သိရပါတယ်သူရဲမှုကဒီကိုဘာလုံးလို့ဖမ်းဆီးရရှင်မှာသူကဘယ်နေမှာရှိလဲရဲမှုကအခုထွက်ဆိုသွားတဲ့ရဲမှုကထွက်ဆိုရရဲမှုကအဲ့ဒီအချိန်မှာသူကချုပ်လေးရောက်ရဲချုပ်ခဲ့ရအောင်ကိုဝါလုံးလို့ဖမ်းနေညမှာအဲအဲသူကဒီလိုကိုဝါလုံးနဲ့တွေ့ဘူးတယ်ဆိုတဲ့လူ6ယောက်ကိုရဲမှုဟိုရဲမှုချုပ်တင်ကိုကအဲ့ဒီခေါ်လိုက်တာသူတို့အဲ့ဒီဟိုမှာပဲတိုင်ရင်ရှင်းပါရဲတိုင်ရှင်းခေါ်ပြီးတော့မှအဲ့ဒီထဲကနေပြီးတော့မှဟိုကဘယ်သူမတွေ့ရသေးဘူးဆိုတော့အဲ့ဒီလူကိုဖက်ကွတ်တက်ပါဗျာနော်အဲ့ဒီထောင်ချောက်တက်တည်နေတဲ့လူကိုစာရွက်တွေပေးပြီးတော့သွားပြီးတော့လုပ်ဆိုတော့အဲ့လိုလုပ်ပြီးတဲ့အခါမှာသူတို့6ယောက်ကိုကြတော့သူကအဲ့ဒီရဲချုပ်မှာဖြစ်တာနောက်ပြီးအဲ့ရဲအချုပ်ကလည်း၄ယောက်ကိုဖြတ်ပြီးသူနဲ့ခင်မောင်လေးနဲ့၄ယောက်ကိုပြန်ရတယ်။အဲ့တော့သူကအဲ့ဒီရဲအချုပ်ကမှမထည့်ခင်မောင်လေးအဲ့ဒီဟိုစခန်းမှာနော်အဲ့ဒီဟိုကလုံနေတဲ့အချိန်ထိုင်နေရတဲ့အချိန်မှာအဲ့ခုနကဟိုကတော့ဒီနိုင်လင်းတို့ကသွားပြီးတော့ပြန်လာတယ်လုံပြီးပြီအကုန်လုံးဆိုအဲ့ဒီမှာနိုင်လင်းတို့ရဲ့ပြောပြချက်တွေလည်းသူကအကုန်ပြောတယ်နော်အဲ့ဒီဟိုကမှာစားတော့ဆိုင်ပြန်မှာဝင်ပြီးတော့ပြီးတယ်ပြီးတော့ဆက်ထွက်ချင်းဝိုင်းပြီးတော့တို့ရင်းနေရဖမ်းနေဆိုတဲ့အကြောင်းအဲ့တော့ကျွန်တော်တို့ဝါနေတယ်လာကြကျွန်တော်တို့သိကြတာအိစားနဲ့အတူတူပဲဒီမူနဲ့ပတ်သက်ပြီးစစ်ဆေးဖို့အတွက်တရားလိုပြတက်တွေက25ဦးတိရှိပြီးတော့ဒူရမှုမိုးရံတိုင်းအပါအဝင်တရားလိုပြတက်တွေက18ဦးတိစစ်ဆေးပြည်စီခဲ့ပါပြီအဲ့တော့ဒီကောင်ကဘာမှမပြောဘူး။ဟုတ်တယ်၊မသိပါနဲ့။ဟိုဒီနေ့ကျွန်တော်တို့ကိုဒီခါးလေးပါပဲ။ခါးလေးပါ။ခါးလေးပါ။ဟုတ်တယ်။ဘာပြောရလဲ။ဘာပြောရလဲ။ဘာပြောမလို့လဲ။ခါးလေးကမပြောနဲ့လို့ရှင်းမှုပြောတာ။ဟုတ်တယ်။ကျွန်တော်တို့ကိုဒီနေ့ဟိုပြောရတာ။ဟုတ်တယ်။ဘာပြောရလဲ။ဘာပြောမလို့လဲ။ခါးလေးကမပြောနဲ့လို့ရှင်းမှုပြောတာ။ဟုတ်တယ်။ကျွန်တော်တို့ကိုဒီနေ့ဟိုဒီတရားလို့ဒီနေ့ဟိုမရပါဘူး။ကျွန်တော်တို့ကောင်းလေးပါ။ကိုကြားပါ။ကြားကြားပါ။ကျွန်တော်တို့ဒီနေ့ဟိုတရားလို့တက်တည်ရဲမှုမွေးရနိုင်ရလာပြီးတော့ထွက်ဆိုတာပေါ့။အဓိကတော့သူပြောတဲ့သူပြောတာဒီနေ့အမှန်တရားတွေထွက်ဆိုသွားတာဖြစ်ပါတယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ကိုတော့ဒီရဲတပ်ဖွဲ့ရဲမှုချုပ်တင်ကိုကနေပြီးတော့တော့ထောင်ချောက်ဆင်ပြီးတော့ဖမ်းတယ်ဆိုတဲ့အနေထားကိုသူဒီနေ့ပြောသွားတဲ့အတွက်ကျွန်တော်တို့ကဒါအမှန်တရားတွေပေါ်လာပြီလို့ကျွန်တော်ပြောချင်တယ်နော်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုဘယ်တော့မှမတရားလုပ်လို့မရဘူး။ကျွန်တော်တို့ဘယ်တော့မှ
နိုင်ချင်းလို့မရဘူးကျွန်တော်တို့မီဒီယာသမားတွေကိုဒီလိုပုံစံမျိုးနဲ့နိုင်ချင်းလို့မရဘူးဆိုတဲ့အနေနဲ့ဒီနေ့ပေါ်လာပါပြီတော့မကြခင်မှာအမှန်တရားတွေပေါ်လာမယ်တရားမျှတမှုတွေပေါ်လာမယ်ဆိုတော့ကျွန်တော်ယုံကြည်တယ်နိုင်ငံတော်သမ္မတကြီးကိုလည်းကျွန်တော်ပြောချင်ပါတယ်ကျွန်တော်တို့အမှုနဲ့ပတ်သက်ပြီးတော့မတရားခံနေရတဲ့အနေအထားတွေပေါ်မှာတေချာစောင့်ကြည့်ပြီးတော့စစ်ဆေးပေးပါအမှန်တရားတွေပေါ်လာအောင်ဆောင်ရွက်ပေးပါကျွန်တော်ပြောချင်ပါတယ်ရိုက်တာတင်းတော့ကိုအားလုံးနဲ့ကိုကျော်စိုးတို့ကပြီးခဲ့တဲ့2019ခုနှစ်ဒီဇင်ဘာလ12ရက်နေ့ညမှာပဲမင်္ဂလာတုံမြို့နယ်အတွင်းကစားတောက်ဆိုင်တစ်ခုမှာလူရဲမှုမိုးရံနိုင်တဲ့တက်ပြက်ကြီးခင်မောင်လင်းတို့နှုတ်ဦးနဲ့တွားရောက်တွေ့ဆုံခဲ့ပါတယ်။အခုလိုတွေ့ဆုံပြီးဆိုင်ကားထွက်မှာပဲရဲတပ်ဖွဲ့ကတရင်တော်နယ်ဦးလက်ထက်မှာရခိုင်ပြည်နယ်ရေးကိစ္စနဲ့ပတ်သက်တဲ့လက်ဝက်စာရွက်တွေတွေ့တယ်ဆိုပြီးနိုင်ငံတော်အစိုးရလက်ဝက်ချက်များအုပ်တွေပုံမှန်နဲ့ဖမ်းဆီးခဲ့တာဖြစ်ပါတယ်။ကျွန်တော်တရင်တော်ရဲနိုင်ပါเดี๋ยวขึ้นมาเสีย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 เดี